ဒီကဘာရိုက်တာတော့ဗမာရင်းနဲ့ပဲရိုက်တာပေါ့နော်အဲသူတို့ကဗမာရင်းနဲ့ကိုသူကအဲဒီဒဇင်ဆက်ဆက်မဂဇင်းပေါ့နော်အဲ့ကသူတို့ကဗမာရင်းဆိုတော့စကားပြောရတာအဆင်ပြေတယ်သူဟိုဘက်နိုင်ငံကအဲရိုက်တဲ့ကုမ္ပဏီကြီးကပိုင်ရှင်နေနဲ့ကြတော့စကားပြောတာအဲ့မဲ့နေရာနဲ့လဲနေတာ Nice to meet you thank you so much အဲ့မဲ့ you are welcome အဲ့သုံးလုံးပဲကျွန်တော်ပြောတယ်မလို့အဲဘေးကလူတွေကပြောပေးတာပေါ့နော်အဲ့တခုပေါ့အဲအဲ့မှာကြတော့ဗာလဲဆိုတော့မြန်မာတွေနဲ့ပဲအလုပ်လုပ်ရတာဖြစ်တဲ့အတွက်ကြောင့်မလို့အဆင်ပြေတယ်တခြားသူနဲ့တော့ဆိုကျွန်တော်အဲ့နေရာတခြားလာပါရမန်နေဂျာလည်းလဲနေမှာတလားအဘလို့လို့ဒီမှာအော်မြန်မာပြည်သက်ကတော့တည်တာပေါ့နိုင်ငံညာကတော့ဘလုံးမှမတည်ဘူးကွာတခါကျငူကိုမရှိစက်နေရ I'm from Myanmar celebrity အာတခါကျရင် तू အဲ့လိုမျိုးတော့မရှိစက်နေရတာလို့နိုင်ငံညာလူတွေကကိုမသိပါဘူးတော့ကျွန်မဝတ်ထားတဲ့ဟာကြီးနေမှာမလိုက်အဒီဟိုပါပေါ့အနိုင်ငံညာလူကတော့မသိဘူးဗမာတွေကတော့အားပေးကြပါတယ်ဗမာတွေကတော့လုံးဝလာလဲတွေ့တယ်အားလဲပေးကြအယုတ်တွေလဲပေးတယ်ဟိုချစ်စရာကောင်းတယ်ဗောပြီးလို့ရှိရင်မြမဆန်ဆန်လေးတွေမဲ့မလိုက်တယ်ဆိုတာအဲ့ဒါလေးတွေတော့ပြောတယ်အဲလဲချင်တာတွေတော့ရသလောက်တော့နှံ့အောင်တော့လဲရတာဗောဒါမဲ့မနှံ့သေးပါဘူးရှိတယ်ရှိတယ်အဲ့ဒါပြောမလို့အဲ့ဒါအမေတို့အမေနဲ့အဖေနဲ့ရောက်လဲရောက်ဖို့အောင်ဗောနိုင်ငံညာမှာတော်တော်လေးတော့မိုက်တယ်ကွင်းစားတဲ့လူတော့ခေါ်လို့မရအောင်သလားကွင်းတွေထွေးမှာရွာတို့ရွာလူမျိုးတွေကသိတာမလားဖီးဆိုထွေးထွေးခဲတာသိလားမလားအဲ့လိုမျိုးကြတော့ဟိုမှာကြတော့အဆင်မပြေဘူးသူကလေမော်လဲကွင်းမသားဘူးစားအစားချင်အောင်ထွေးထွေးအစ်တေချာစီကန်တကြလောက်ရတာပေါ့အဲ့ဒါလေးတခုအဲရှေ့ဆက်အကြီးဟိုကျွန်ညာတွေရဲ့ပြီးလို့ရှင်အဲကားကြီးတွေရောအများကြီးပဲရိုက်ဖို့တော်တော်များများရှိပါတယ်အဲ့ဒါအဲရှေ့ဆက်မှာအဲ့လိုအားပေးကြပါအောင်လို့ပြီးတော့အခုလောလာမေးပေးတဲ့အပေါ်ပြူလာရောfashion or sandy or jesus myite mara shin jesus ba